မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint software ထဲမှာကျွန်တော်တို့ Neo effect ထည့်သွင်းတဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ PowerPoint နဲ့ presentation video တွေလုပ်တဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်တို့ slide လေးတွေမှာကျွန်တော်တို့ဒီရဲ့slide design ပုံဖော်တဲ့အခါမှာပေါ့နော် shape design လေးတွေဆွဲတယ်ကိုရေးထားတဲ့စာလေးတွေဒါမှမဟုတ်ကိုထည့်ထားတဲ့ icon လေးတွေဒါလေးတွေကိုကျွန်တော်တို့က design လေးတစ်ခုအနေနဲ့ကျွန်တော်တို့ Neo effect လေးထည့်တဲ့နည်းလမ်းလေးကိုသင်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုလုပ်ဖို့ရအတွက်ကျွန်တော်ဒီမှာ PowerPoint software လေးဖွင့်လိုက်မယ် PowerPoint software ဖွင့်ပြီးသွားပြီဆိုတာနဲ့အခုမှစပြီးတော့အသစ်လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ blank presentation ဆိုတဲ့ tab ကိုကျွန်တော်တို့ဝင်ပေးရပါမယ်အဲ့တော့ blank presentation ဆိုတဲ့ tab ကိုရောက်သွားပြီဆိုတာနဲ့အခုလက်ရှိရှိနေတဲ့ဒီစာတွေကကျွန်တော်တို့မလိုအပ်သေးဘူးဒါကြောင့်သူတို့တွေရဲ့အားလုံးကိုဆက်လက်ပေးလိုက်ပါမယ်ပြီးရင်တော့ delete နဲ့ဖြတ်ချလိုက်ပါမယ် delete ဖြတ်ပြီးသွားပြီဆိုတာနဲ့ဒီနေ့သင်ခန်းစာလေးမှာကျွန်တော်တို့က Neo effect ထည့်တဲ့သင်ခန်းစာလေးသင်ပေးမှာဖြစ်တဲ့အတွက် Neo effect ကကျွန်တော်တို့နောက်ခံ background ကနည်းနည်းမှောင်နေတဲ့ပုံစံမျိုးလေးဖြစ်မှပို့ပြီးတော့ကြည့်ရတာကောင်းမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ background လေးချိန်ပါမယ်အဲ့တော့လောလောဆယ် background ကအဖြူရောင်ဖြစ်နေတာဖြစ်တဲ့အတွက်ဒီရဲ့အဖြူရောင် background ကိုကျွန်တော်တို့နည်းနည်းမှောင်နေတဲ့ color လေးတွေပြောင်းလဲမှာဖြစ်တယ်ဒါကြောင့်ဒီရဲ့စာရွက်လေးပေါ်မှာဒီရဲ့ slide လေးပေါ်မှာ right click နှိပ်ပါမယ်ပြီးရင်တော့ format background ဆိုတဲ့ tab ကိုကျွန်တော်တို့ဝင်ပေးပါမယ် format background နဲ့ဝင်ပြီးသွားပြီဆိုတာနဲ့ဒီမှာကျွန်တော်တို့ solid face ဆိုတဲ့နေရာလေးမှာ color ရောင်ကအဖြူရောင်လေးဖြစ်နေတယ်ဒါကိုကျွန်တော်တို့အဖြူရောင်မထားချင်တာဖြစ်တဲ့အတွက်နည်းနည်းကျွန်တော်တို့အပြာပုံးရောင်လေးထည့်လိုက်မယ်ပေါ့နော်အဲ့တော့ဒီရဲ့ color လေးကကျွန်တော်တို့ဒီထက်မှောင်နေတဲ့ color လေးကိုကျွန်တော်ပြောင်းလဲချင်တာဖြစ်တဲ့အတွက်ဒီ color ကိုမကြိုက်ဘူးဒါကြောင့်ကျွန်တော်တို့ဒီမှာ more color ဆိုတဲ့ tab ကိုဝင်မှာ more color ဆိုတဲ့ tab ကနေပြီးတော့မှဒီရဲ့ button လေးမှာကျွန်တော်တို့ color မုတ်လေးမှာအောက်ကိုနည်းနည်းလေးရွှေ့လိုက်ပါမယ်ပြီးရင်တော့ okay နဲ့လိုက်ပါမယ်ဒါဆိုရင်တော့ဒီရဲ့အပြာမှာပို့ပြီးတော့မှောင်နေတဲ့အပြာရောင်လေးကိုရမှာပေါ့နော်အဲ့တော့အခုကျွန်တော်တို့ background ကိုတော့ပြောင်းပြီးသွားပြီဒီ slide ထဲမှာ background ပြောင်းပြီးသွားတဲ့အချိန်မှာကို presentation ပြတဲ့အချိန်မှာကျွန်တော်တို့ shape လေးတွေဆွဲပေးမယ်စာတွေရေးမယ်ပေါ့ icon တွေထည့်မယ်ပေါ့နော်အဲ့ဒီကိုရေးထားတဲ့ shape တွေစာတွေ icon တွေကိုကျွန်တော်တို့က Neo effect ပုံစံမျိုးလေးနည်းနည်းလေးအလင်းပြန်နေတဲ့ပုံစံမျိုးလေးကျွန်တော်တို့ဖန်တီးချင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ shape လေးတစ်ခုစာပြီးတော့ဆွဲမယ် insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့ rectangle shape လေးတစ်ခုဆွဲပါမယ်frame ဆိုတဲ့ shape လေးပေါ့နော်အဲ့တော့ဒီကောင်လေးယူလိုက်မယ်ပြီးရင်တော့4000ခွက်လေးဆွဲလိုက်မယ်သူ့ရဲ့ frame ကနည်းနည်းလေးကြီးနေတာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ pointer အမှတ်လေးကိုထောက်ပြီးတော့မှနည်းနည်းလေးကျွန်တော်တို့သေးလိုက်ပါမယ်ကိုကြိုက်နေတဲ့တဲ့အရွယ်စားလေးရသွားပြီဆိုလွှတ်လိုက်ပါတော့အဲ့တော့အခုဒီမှာ4000 frame လေးတစ်ခုဆွဲထားတယ်ဒီရဲ့4000 frame လေးကိုကျွန်တော်တို့က Neo effect ပုံစံလေးပြောင်းလဲချင်တာဖြစ်တဲ့အတွက်သူ့မှာပါနေတဲ့ color တွေ outline color တွေကျွန်တော်တို့ပြောင်းပေးရမယ်ဒါကြောင့်ကျွန်တော်တို့ဒီမှာ shape format ဆိုတဲ့ထဲကိုဝင်လိုက်ပါတယ် shape format ထဲကိုရောက်သွားပြီဆိုတာနဲ့ shape face ဆိုတဲ့နေရာလေးမှာ no face ထားပါမယ် shape outline မှာတော့ကျွန်တော်တို့အဖြူရောင် color လေးထားလိုက်ပါမယ်ပြီးရင် shape outline color မှာအဖြူရောင်စတုပ်လေးကနည်းနည်းလေးသေးနေတာဖြစ်တဲ့အတွက်သူ့ကိုထပ်ပြီးတော့မှနည်းနည်းလေးထူလောင်ပြုလုပ်မယ်ဒါကြောင့်ကျွန်တော်တို့ shape outline နဲ့ကိုဝင်မှာ weight ဆိုတဲ့နေရာလေးမှာကျွန်တော်တို့ outline ကိုနည်းနည်းလေးထူပေးလိုက်ပါမယ်ထူပြီးသွားပြီဆိုရင်တော့ဒီအောက်မှာ shape effect ဆိုတာလေးရှိတယ်အဲ့ဒီရဲ့ shape effect ထဲကိုဝင်ပြီးတော့မှ close ဆိုတဲ့နေရာလေးမှာကျွန်တော်တို့ Neo effect ပုံစံလေးထည့်သွင်းလိုက်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့နည်းနည်းလေးအလင်းပြန်နေတဲ့ Neo effect ပုံစံလေးဝင်လာပြီဖြစ်ပါတယ်အဲ့တော့အခုပုံစံလေးကကျွန်တော်သိပြီးတော့သဘောမကျသေးတာဖြစ်တဲ့အတွက်ထပ်ပြီးတော့ပြင်စရာရှိတာတွေပြင်ပါမယ်ဒါကြောင့်ကျွန်တော်တို့ဒီဘက်ဘေးမှာ format shape ဆိုတဲ့ဘောက်လေးကျွန်တော်တို့ရှိတယ်အဲ့ဒီ format shape ဆိုတဲ့ဘောက်လေးထဲမှာဒီ level ကောင်လေးကိုကျွန်တော်တို့ရွေးပြီးတော့မှ close ဆိုတဲ့ထဲကိုဝင်ပါမယ် close ထဲမှာကျွန်တော်တို့ဒီရဲ့ close effect မှာ site အကြီးအသေးကျွန်တော်တို့ဒီရဲ့ site နေရာလေးမှာပြင်လို့ရတယ်ပြီးရင် transparency အရောင် color အလင်းအမောင်တို့ရှော့ကိုကျွန်တော်တို့ဒီရဲ့ transparency ဆိုတဲ့နေရာလေးမှာကျွန်တော်တို့ပြင်ပေးလို့ရပါတယ်အခုဒီမှာเนาะဒါလေးတွေတော့ဒါကိုယ်စိတ်တိုင်းကြလိုက်ပြီးတော့ပြင်ပေးရမယ်ကိုကြိုက်နေတဲ့ပုံစံလေးရသွားပြီဆိုရင်ထားလိုက်တော့မယ်အောက်မှာကျွန်တော်တို့ sort as ဆိုတဲ့နေရာလေးမှာလဲ site ကိုကျွန်တော်တို့ကိုကြိုက်နေတဲ့ပုံစံလေးကျွန်တော်တို့ lower and change ပေါ့เนาะဒီထဲမှာကျွန်တော်တို့ထည့်ထားတဲ့အဖက်ပုံစံလေးတွေမကြိုက်သေးဘူးဆိုရင်နောက်ထပ်ကျွန်တော်တို့အဖက်ပုံစံတွေထပ်ပြီးတော့မှပြောင်းလဲလို့ရပါသေးတယ်ဒီလောက်ပုံစံပဲထားလိုက်တော့မယ်เนาะအဲ့တော့အခုဒါဆိုရင်ဒီလိုပုံစံလေးရသွားပြီ shape တစ်ခုကိုတော့ကျွန်တော်တို့ Neo effect ပုံစံအနေနဲ့ကျွန်တော်တို့ပြောင်းလဲပြီးသွားပြီဒါဆိုရင်နောက်ထပ်စာလေးရေးပါမယ် insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့တက်ပေါက်လေးခေါ်ပြီးတော့မှစာလေးရေးပါမယ်
neon ဆိုတဲ့စာလေးကျွန်တော်ရေးလိုက်ပါမယ် neon neon ဆိုပြီးတော့ရေးလိုက်မယ်သူ့ရဲ့ button လေးမှာ click နှိပ်ပြီးတော့မှ font စလုံးကိုနည်းနည်းလေးကြီးလိုက်ပါမယ်ပြီးရင်သူ့ရဲ့စလုံးကိုနည်းနည်းလေးထူတဲ့ပုံစံလေးပြောင်းလဲချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဖောင်ပြောင်းတဲ့နေရာလေးမှာကိုကြိုက်တဲ့ font ပုံစံလေးကျွန်တော်တို့ပြောင်းလဲပေးပါမယ်ကျွန်တော်တို့ဒီပုံစံလေးပြောင်းလိုက်ပါမယ်အခုဒါဆိုရင်ဒီလိုလေးရတော့အဲ့တော့ဒီရဲ့စလုံးလေးကိုလည်းကျွန်တော်တို့ neon effect ပုံစံလေးပြောင်းလဲချင်တာဖြစ်တဲ့အတွက်ဘားတန်းလေးမှာ click ပေးမယ် shape format ထဲကနေပြီးတော့ tab face ဆိုတဲ့စလုံးတွေအကြောင်းပြောင်းတဲ့နေရာလေးမှာကျွန်တော်တို့ no face လေးထားလိုက်ပါမယ် tab outline ဆိုတဲ့နေရာမှာတော့ကျွန်တော်တို့အဖြူရောင်လေးထားလိုက်ပါမယ်သူ့ရဲ့အဖြူရောင်လေးကိုနည်းနည်းလေးထူချင်တာဖြစ်တဲ့အတွက် weight ဆိုတဲ့ထဲကိုဝင်နေပြီးရတော့စလုံးလေးကိုနည်းနည်းလေးထူတဲ့ပုံစံလေးကျွန်တော်တို့ရွေးလိုက်ပါမယ်ရွေးပြီးတော့ပြီဆိုရင်တော့ tab effect ဆိုတဲ့ထဲကိုဝင် glow ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ဒီမှာ effect ပုံစံလေးတွေ glow effect ပုံစံလေးတွေကျွန်တော်တို့ပြောင်းလို့ရပါတယ် neon ပုံစံလေးတွေပေါ့နော်အဲ့တော့ဒီထဲကနေပြီးတော့ကိုကြိုက်တဲ့ပုံစံလေးပြောင်းပါအဲ့တော့အခုဒီမှာကျွန်တော်တို့အခုကျွန်တော်ကတော့ဒီပုံစံလေးကြိုက်တာဖြစ်တဲ့အတွက်ဒါလေးကိုရွေးလိုက်မယ်အဲ့တော့အစောနောက်လိုပဲသူ့ရဲ့ပုံစံလေးတွေထပ်ပြီးတော့ပြင်ချင်တယ်ဆိုရင်ဒီရဲ့ကျွန်တော်တို့ effect ထဲကိုဝင်ပြီးတော့မှtransparency တိုးလျှော့တွေကျွန်တော်တို့လုပ်လို့ရတယ် site တွေပြန်ပြီးတော့ချိန်လို့ရတယ်အခုလောလောဆယ်တော့ကျွန်တော်ကဒီပုံစံလေးကြိုက်နေတဲ့အတွက်ဒီတိုင်းလေးပဲထားလိုက်ပါတော့မယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ presentation ပြမဲ့ slide တွေထဲမှာကျွန်တော်တို့ shape တွေဆွဲထားတယ်စာတွေရေးထားတယ်ဆိုရင်အဲ့ဒီရဲ့ shape တွေစာတွေကိုကျွန်တော်တို့ neon effect ပုံစံလေးကိုအခုနီလန်လေးအတိုင်းကျွန်တော်တို့ပြောင်းသုံးလို့ရပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့မတူညီတဲ့တခု icon လေးတွေကျွန်တော်တို့ထည့်ကြည့်မယ်ပေါ့နော်အဲ့တော့ icon တွေထည့်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့ PowerPoint software ထဲမှာ internet ချိန်ပြီးတော့မှတခါတည်း icon တွေယူလို့ရတဲ့နေရာလေးရှိပါတယ်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ computer ကိုအရင်ဆုံး internet လေးချိန်ပေးရပါမယ်ကျွန်တော်ဒီမှာ internet ချိန်တဲ့နေရာလေးမှာကျွန်တော်တို့ internet လေးချိန်လိုက်ပါမယ်အဲ့တော့ internet ချိန်သွားပြီဆိုတာနဲ့ကျွန်တော်တို့ icon တွေယူသုံးချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့မှ icon ဆိုတဲ့နေရာလေးမှာသွားပေးရပါမယ်အဲ့တော့ icon ဆိုတဲ့နေရာလေးတွေကိုဝင်ပေါ့နော်ကျွန်တော်တို့ဒီနေရာလေးမှာတော့ internet နဲ့ချိန်ပြီးတော့အသုံးပြုရတာဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ့်ရဲ့ computer က internet line ဆွဲရကောင်းနေဆိုရင်တော့ဒီနေရာမှာချက်ချင်းတန်းပြီးတော့ပွင့်လာပါလိမ့်မယ်အခုဒီမှာဆိုရင်ကျွန်တော်တို့ပွင့်လာပြီခဏလေးစောင့်ပေးရမယ်နော်အဲ့တော့ဒီထက်ကနေပြီးတော့မှကိုကြိုက်နေတဲ့ icon ပုံစံလေးတွေကျွန်တော်တို့ယူပါအဲ့တော့အခုဒီထက်ကနေပြီးတော့ကျွန်တော်ဒီမှာဒီ effect ပုံစံလေးယူလိုက်မယ်ပြီးရင်ဒီမှာ video ပုံလေးယူလိုက်မယ်ပြီးရင်ဒီမှာ process ဆိုတဲ့ထဲကိုဝင်ပြီးတော့မှလည်းဒီမှာကျွန်တော်တို့ MIDI ပုံစံလေးယူလိုက်မယ်ဒီမှာကျွန်တော်တို့ phone icon ပုံစံလေးလည်းကျွန်တော်တို့ယူလို့ရတယ်เนาะအဲ့တော့အခုဒီမှာဒီကောင်လေးလည်းယူလိုက်မယ်ဒါကကိုချက်နေတဲ့ပုံစံတွေအားလုံးယူလို့ရတယ်เนาะယူပြီးတော့ပြီဆိုရင်တော့ insert ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ယူထားတဲ့ icon လေးတွေကကျွန်တော်တို့ PowerPoint ထဲမှာအလွယ်တကူကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့အခုဒီမှာ phone icon လေးရဲ့ MIDI ပုံလေးရဲ့ဒီမှာ video camera ပုံလေးရဲ့ music icon လေးရဲ့ပေါ့နော်ဒါတွေအားလုံးထည့်ပြီးသွားပြီဆိုတော့ကျွန်တော်တို့ internet မလိုအပ်တော့ဘူးကျွန်တော်တို့ internet လေးပိတ်လိုက်ပါတော့မယ်အဲ့တော့ကျွန်တော်တို့ internet ပိတ်ပြီးသွားပြီဆိုရင်ဒီရဲ့ icon လေးတွေကိုကျွန်တော်တို့အခုလိုမျိုး neon effect ပုံစံလေးတွေပြောင်းလဲချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒါလေးတွေကို neon effect ထည့်ပါမယ်ထည့်ဖို့ရာအတွက်သူ့ကိုဆက်လက်ပေးလိုက်တာနဲ့ဒီအပေါ်က button လေးမှာ graphic format ဆိုတဲ့ tab လေးတစ်ခုဝင်လာတယ်အဲ့ဒီထဲမှာကျွန်တော်တို့ဒီမှာ graphic face ဆိုတဲ့နေရာမှာသူ့ရဲ့ icon အရောင်ကိုပြောင်းလို့ရတယ် graphic outline ဆိုတဲ့နေရာမှာဒီ icon ရဲ့ကျွန်တော်တို့ stroke color ကိုပြောင်းလဲလို့ရပါတယ်လောလောဆယ်ကျွန်တော်တို့ဒီမှာ graphic face ဆိုတဲ့နေရာထဲမှာဝင်ပြီးတော့မှ no face ကိုထားလိုက်မယ် graphic outline ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့အဖြူရောင်လေးကိုရွေးချယ်လိုက်ပါမယ်ရွေးပြီးသွားပြီဆိုရင်တော့သူ့ရဲ့ outline မှာ weight အထူအပါလေးမှာကျွန်တော်နည်းနည်းလေးတုတ်တဲ့ပုံစံလေးရွေးလိုက်ပါမယ်ရွေးပြီးသွားပြီဆိုရင်တော့ဒီမှာ graphic effect ဆိုတဲ့နေရာလေးမှာ close ဆိုတဲ့နေရာလေးတွေကိုဝင်ပြီးတော့မှကျွန်တော်တို့ဒီမှာ neon effect ပုံစံလေးတစ်ခုထည့်လိုက်ပါမယ်အဲ့တော့ဒီပုံစံလေးကိုမကြိုက်သေးဘူးဆိုရင်တော့ဒီမှာ effect ထဲကိုဝင်ပြီးတော့မှကျွန်တော်တို့ဒီထဲကနေပြီးတော့ကိုကြိုက်တဲ့ပုံစံလေးတစ်ခုကိုရွေးချယ်ပြီးတော့အသုံးလိုက်လို့ရတယ်အဲ့တော့ဒီပုံစံလေးကျွန်တော်ကြိုက်တယ်ဒါပေမဲ့သူ့ရဲ့ site တွေမကြိုက်သေးတာဖြစ်တဲ့အတွက် site အကြီးအသေးကျွန်တော်တို့ဒီနေရာလေးတွေမှာပြင်လို့ရတယ် transparency အရာ link အမောင်ကိုကျွန်တော်တို့ဒီနေရာလေးမှာ transparency ဆိုတဲ့နေရာလေးမှာကျွန်တော်တို့ချိန်ပြီးတော့မှသုံးလို့ရပါတယ်ကိုကြိုက်တဲ့ပုံစံလေးရသွားပြီဆိုထားလိုက်တော့ပေါ့နော်ပြီးရင်နောက်ထပ်ဒီဘက်ကပုံလေးကိုလည်းဒီလိုပဲနည်းနည်းလေးကြီးလိုက်မယ်
graphic face ဆိုတဲ့နေရာလေးမှာ no outline ထားလိုက်မယ် graphic outline ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့အဝါရောင်လေးဒီတစ်ခါကျွန်တော်ဒီမှာအပြာရောင်လေးထည့်လိုက်မယ်သူ့ရဲ့အပြာရောင်စတုပ်လေးကို weight ထဲကနေပြီးတော့နည်းနည်းလေးထပ်ပြီးတော့ထူလိုက်ပါမယ်ပြီးရင်တော့ဒီမှာ graphic effect ဆိုတဲ့နေရာလေးမှာ glow တွေကနေပြီးတော့မှကျွန်တော်တို့ဒီမှာနည်းနည်းလေးလင်းတဲ့ပုံစံလေးလုပ်လိုက်မယ်အဲ့တော့စတုပ်ကာလာမှာတော့ကျွန်တော်တို့အဖြူရောင်လေးနဲ့ထားတာပို့ပြီးတော့လှတယ်ပေါ့နော်ဒါကြောင့်ဒီမှာ graphic outline ဆိုတဲ့နေရာမှာအဖြူရောင်လေးကိုပြန်ပြောင်းလိုက်ပါတယ်ဒါဆိုရင်တော့ဒီလိုပုံစံအနေထားလေးရသွားမယ်မကြိုက်သေးဘူးဆိုရင် effect ထဲကိုဝင်ပြီးတော့မှသူ့ရဲ့ size အကြီးသေးတွေကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့မှပြင်လို့ရတယ် preset ဆိုတဲ့နေရာလေးမှာလည်းကျွန်တော်တို့ glow effect ပုံစံလေးပြန်ပြီးတော့မှထပ်ပြီးတော့ချိန်လို့ရတယ် color တွေမကြိုက်သေးဘူးဆိုရင်လည်းထပ်ပြီးတော့ပြောင်းလဲလိုက်လို့ရပါတယ်အဲ့တော့ဒီပုံစံလေးထားလိုက်တော့မယ်ပေါ့နော်နောက်ထပ်ဒီမှာကျွန်တော်တို့ midi ပုံစံလေးကိုလည်းဒီလိုပဲနည်းနည်းလေးကြီးလိုက်မယ် graphic face ဆိုတဲ့အထက်မှာ no face ထားလိုက်ပါမယ် graphic outline ဆိုတဲ့အထက်မှာကျွန်တော်တို့အဖြူရောင်လေးထည့်ခဲ့လိုက်ပါမယ်သူ့ရဲ့အဖြူရောင်စတုပ်လေးကိုနည်းနည်းလေးကြီးချင်တာဖြစ်တဲ့အတွက် graphic outline တွေကိုထည့်ဝင် weight ထဲကနေပြီးတော့မှနည်းနည်းလေးကြီးလိုက်ပါမယ်ပြီးရင်တော့ဒီမှာ graphic effect ဆိုတဲ့အထက်ကနေ glow ဆိုတဲ့အထက်ကနေပြီးတော့မှကိုကြိုက်တဲ့ effect ပုံစံလေးတစ်ခုကိုကျွန်တော်တို့ရွေးချယ်ပြီးတော့သုံးလိုက်လို့ရသွားပါပြီဒါဆိုရင်အခုလိုမျိုးပုံစံလေးကျွန်တော်တို့ neon effect ပုံစံမျိုးလေးသူကပြောင်းလဲသွားမှာပေါ့နော်နောက်ထပ်ဒီဘက်က icon လေးကိုလည်းကျွန်တော်တို့ဆက်ပြီးတော့ပြုလုပ်လိုက်ပါမယ် graphic face မှာ no face ထားမယ် graphic outline မှာအဖြူရောင်လေးပဲထားလိုက်မယ်သူ့ရဲ့စတုပ်လေးကိုနည်းနည်းလေးကျွန်တော်တို့ကြီးချင်တာဖြစ်တဲ့အတွက် weight ထဲကိုသွားမယ်နည်းနည်းလေးကြီးပါမယ်ပြီးရင်တော့ graphic effect ထဲမှာကျွန်တော်တို့ glow တွေကနေပြီးတော့မှကိုကြိုက်တဲ့ effect တစ်ခုခုကိုကျွန်တော်တို့ယူပြီးတော့သုံးလိုက်ပါမယ်မကြိုက်သေးဘူးဆိုရင်တော့ဒီ effect ထဲကိုဝင်ပြီးတော့မှ site တွေကျွန်တော်တို့အကြီးသေးတွေပြန်ပြီးတော့ချိန်လို့ရတယ် color တွေကျွန်တော်တို့မကြိုက်သေးရင်ထပ်ပြီးတော့ပြောင်းလဲလို့ရပါတယ်အဲ့တော့ဒီနေရာလေးတွေမှာကျွန်တော်တို့အပြောင်းလဲလုပ်ပြီးတော့မှကိုယ့်ရဲ့ slide တွေထဲမှာ presentation video လုပ်တဲ့အခါမှာအခုလိုမျိုးကျွန်တော်တို့ neon effect ပုံစံလေးတွေထည့်သွင်းခြင်းနဲ့ဆိုရင်တော့ဒီနီလာလေးအတိုင်းကျွန်တော်တို့လိုက်ပြီးတော့မှလှုပ်ဆောင်ပေးလို့ရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်တို့မလုပ်တတ်သေးတဲ့သူတွေအတွက်အရင်အသုံးဝင်မယ်လို့ထင်ပါတယ်ကိုယ်လက်တွေလိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် PowerPoint software ထဲမှာအခုလိုမျိုး neon effect ပုံစံလေးတွေပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ TOND done ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ